ဖြစ်စေဖို့အတွက်မိကိုအားထားနေရတဲ့ဝင်းနဲ့များစွာပြပါတယ်အဲ့ဒါတွေကတော့ပြင်သစ်မှာတို့တဲ့US မှာရှက်ကအားမှာပြည်တော်ကိုရီးယားမှာပေါ်စကိုနဲ့မလေးရှားမှာပက်ဒိုနက်တို့အပါအဝင်နိုင်ငံသားချင်းနှိမ့်နှုန်းနိုင်ငံများကိုတော်ထောင်နောက်ကျတူတယ်ဘာသာတွေစီမံနေကြတယ်မြန်မာရှင်များနဲ့တဘာဝတန်ဝေးကလည်းအားစစ်တပ်ရဲ့အကြီးမားဆုံးဝင်ငွေရင်းမြစ်တစ်ခုဖြစ်ပြီးတော့အဲ့ဒီဝင်ငွေကိုလည
ကျွန်တော်တို့ရဲ့စစ်အာဏာရှင်စနစ်နဲ့အာဏာရှင်စစ်အုပ်စုကိုဆက်လက်ဖောက်ပံ့နေဖို့ရပ်တန်းနေရပ်ပေးဖို့တောင်းဆိုပြရပေးခဲ့ကြပါတယ်။ဒါကြောင့်အာဏာသိမ်းသောသူတွေကိုပတ်သက်ပြီးစစ်နာမှုရမရှိ၊အစိုးရဖော်ပြီးတော့စစ်တပ်နဲ့စစ်တပ်တွေရဲ့ကောင်းကြီးများကိုဖိအားပေးကြပါစို့။ခုနောက်လှုပ်ရှားမှုနေဖြင့်မြန်မာပြည်သူများကိုစံပတ်တပ်ဖြတ်နေတဲ့စစ်ကောင်စီတပ်ကိုစစ်ဆင်နေတ
是不是今天不刚好我就讲被拐卖？你妈屁股给第一，谁搞谁给我们赔？你妈公主了，是给我打个七里，打七 kilo。Salva de Myanmar, congelado el pagamento a la Junta Militar. Yo ya ingen, hay ratabán, tajan, rumgan, chue, lian, jamán. Je les les paiement à la Junta et sauver le Myanmar. Tafsiko de mamen en Junta, le tafsiko es Myanmar.Kirkusk EFT Gideon Hunter on Myanmar of all war. Kutata Kuntube, Siputong Yonhayo, Myanmar, Washipshin. Freeze payments to Junta and save Myanmar. Hero, Abu Ayami.